1386ခုနှစ်တကူလပြည့်ကျော်12ရက်2015ခုနှစ်ဧပြီလ15ရက်နေ့ညတွင်ကိုမျိုးဓမ္မတုတ္တတော်ရသာသနာ့ရည်သား၌ဥကျိန်မြောက်စင်ကျပအတ္တောတင်ညာနေကာလတရားကျင့်သုံးကြရာ၌ဟောကြားအပ်သောအကျင့်မြတ်လမ်းစဉ်တရားတော်လို့ယောဂီများကြင်ကြံပွားများအထုတ်နေကြတဲ့အကျင့်မြတ်လမ်းစဉ်ကျင့်မြတ်လမ်းကြောင်းရဲ့ဥတ္တရာရမှန်ရနဲ့သွားရောက်ရမယ်လမ်းအကြောင်းကိုဟောကြားနာကြမယ်တရားတော်ကိုမောမီမနာမီမရှိဟုစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့စိတ်နေရာသုံးလောကထွထားရှင်တော်မြတ်ဘုရားကိုလက်ဟုချီးမိုးလို့နမောတတ္တဘုရားရှိခိုးနဲ့ရှိခိုးပူဇော်ကတော့ကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓသာအရဟတောလူမင်းနဲ့မင်းမြမာမင်းတို့ဤဝစင်ကိုရဥဇာသူကိုခန္တော်မူတိုက်ပါပိထသောအရဟတော1500ကိလေသာမဝေကွာတော်မူတတ်ပါပိထသောအရဟတောစိတ်ွယ်ရာ၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပိထသောအရဟတောကိလေသာမံတပုံယံကိုအောင်တော်မူနိုင်တော်မူတတ်ပါပိထသောအရဟတောတန္တရာစေကံကွက်တို့ကိုပေပြည့်ခုတ်ထွင်သုတ်တင်တော်မူတတ်ပါပိထသောသမ္မာသမ္ဗုဒ္ဓတ္တမပေါ့မပြံတရားမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုတွင်၍တိမြင်တော်မူတတ်ပါပိထသောတတ်သဘဂဝတောဣတရိယဓမ္မယတ္တတိရိကာမပယတ္တမိဘုံ၆လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှေခိုးပါ၏ရှင်ဘုရားနမောနမာမိကိုယ်နှုတ်နှလုံးသုံးပါးပြောင်းပြော့
မန်ကိုလျော့၍ကရောယူကျူလက်ဆုံမိုးကရှေခိုးပါဤရှင်ဘုရားအလုံးဘုရားရှင်ကိုရှေခိုးပူဇော်ပါအကျင့်မြတ်လမ်းစဉ်တရားတော်လို့ယောဂီများကြည်ကြံအထုတ်နေကြတဲ့ကျင့်မြတ်ကျင့်ကောင်းရဲ့သွားရမယ့်လမ်းကြောင်းသွားရမယ့်လမ်းစဉ်ကိုသိအောင်လုပ်ပါတရားလုံးကိုကျင့်ကြံကြိုးစားအထုတ်ရမှာပဏိဘေပုံဘလိုနေထားမျိုးကျင့်ရမှာလဲဆိုရင်ချိန်မရွေးခါမရွေးနေရာမရွေးဣရိယာပုတ်မရွေးအလုတ်မရွေးလို့เนาะလေးမျိုးသောမရွေးခြင်းနေနဲ့ရှုရမယ်လို့ဘုန်းကြီးရှေးဥစွာပြောခြင်းပါလေအဲ့တော့အဲ့ဒီသဘောတရားရှုမှတ်မယ်နေထားကိုရင်ဆုံးသိအောင်လို့အလုံးစုကြည့်လိုက်ပါအလုတ်နေရာဣရိယာချိန်ခါမရွေးရှူရမည်အလုံးနေရာဣရိယာချိန်ခါမရွေးရှူရမည်အလုံးနေရာဣရိယာချင်းခါမရွေးရှူရမည်ချင်းခါမရွေးရှူရမည်ကဲမရွေးတဲ့အနေထားဘယ်နှမျိုးတစ်ကဘယ်လုတ်ကိုလုံနေသည်ဖြစ်စီဘလို့လုံမျိုးပဲလုံနေလုံနေတဲ့အလုတ်မရွေးရှူရမယ်နောက်တစ်မျိုးကနေရာမရွေးရှူရမယ်ဣရိယာပုတ်မရွေးရှူရမယ်ချင်းခါမရွေးရှူရမယ်ရွေးနေစရာမလိုဘူးလို့ရွေးရမှာမဟုတ်ဘူးလို့သိအောင်ပါဥမာဖြင့်ဘုန်းကြီးတို့တနေ့ကုန်လှုပ်ရှုပ်နေတယ်လှုပ်များနေတယ်လို့မပြောဘူးလားအဲ့တော့အလုံးမျိုးစုံလှုပ်နေတော်လည်းပဲလုံများလို့ဆိုပြီးတော့တရားမကျင့်နိုင်ဘူးလုံရှုပ်နေလို့တရားလုံကိုမလုံနိုင်ဘူးဆိုတာမရှိစေရအောင်တရားကျင့်တဲ့ယောဂီပုဂ္ဂိုလ်အတွက်ဘယ်လုံကိုပဲလုံနေလုံနေတဲ့ဘာလုံနေရရှုနေရမှာရှုမှတ်ပွားများမှုသည်ဘယ်လုံနဲ့မဆိုတင့်တော်တဲ့ကံ့ညီတယ်လို့ပြောနိုင်ပါလေဥမာကဲကိုကိုလှုပ်နေတဲ့လှုပ်တယ်မိုးလင်းရနေဘူးချုပ်တနေ့ကုန်လှုပ်နေတာကိုကြည့်စားတဲ့လှုပ်သွားတဲ့လှုပ်ရက်တဲ့လှုပ်ထိုင်တဲ့လှုပ်ဘလို့လှုပ်ကိုပဲလှုပ်လို့ရှုရမယ်ဘယ်နေရာမှာပဲနေနေဘယ်ကိုပဲရောက်ရောက်နေရာဒေသမရွေးပဲနဲ့ရှုရမယ်တို့ကအိမ်မှာပဲရှုမယ်လမ်းကြမရှုဘူးလမ်းမှာပဲရှုမယ်အိမ်မှာမရှုဘူးကျောင်းမှာပဲရှုမယ်အာရိတ်တကြတော့ရှုမယ်အဲ့လိုနေရာဌာနရွေးနေစရာမလိုဘူးတဲ့တရားလုပ်သည်ဘုန်းကြီးတို့တကယ်ရှုချင်းရင်တကယ်ရှုတတ်ရင်နေရာမရွေးလည်းပဲရှုလို့ရတယ်ဣရိယာပုတ်ကတယောင်းထံရပ်သွားဣရိယာပုတ်၄မျိုးယန္တိစီဖြစ်စေထိုင်နေသည်ဖြစ်စေတယောင်းနေသွားနေသည်ဖြစ်စေဘာလို့နိုင်ရမယ်ရှုနိုင်ရမယ်နာနေမှုသောအလင်းရောက်သည်ဖြစ်စေ
ညာကြီးမိုးချုပ်အမောင်းရောက်နေသည်ဖြစ်စေ။ချိန်ခါကာလမရွေးပါနဲ့တဲ့မနေ့ပိုင်းလည်းရှုနိုင်တယ်ညနေ့လည်းပိုင်းလည်းရှုနိုင်တယ်ညနေပိုင်းလည်းရှုလို့ရတယ်။ညာကြီးမိုးချုပ်တယ်ပဲရှုလို့ရတယ်ညနေတကောင်လည်းပဲဘုန်းကြီးတို့ပရိသတ်ရှုခြင်းရင်ရှုလို့မရဘူးလား။မရွေးရမှာဘယ်နှမျိုးရှိအဲ့ဒီလေးမျိုးမရွေးချယ်ပဲနဲ့ယူတဲ့ဒါတကယ်ရွရွချွန်ချွန်နဲ့ကြိုးစားအထုတ်သူတွေတကယ်တရားလိုခြင်းသူတွေလောက်ရမယ်နေထားပေါ့နောက်တစ်မျိုးဘုန်းကြီးတို့ကြည့်ရင်လူတိုင်းလူတိုင်းမှာကာယကံဝစီကံမနောကံရဲ့လို့ပြုခြင်းပြောခြင်းကြံစည်ခြင်းဆိုတာအတီးတီးမှရှိနေကြတယ်ပြုပြောကြံရာအရာရာမလေးပဲခန္ဓာညံသွင်းကယူမှတ်နေရမယ်ဆိုကြည့်ပြုပြောကြံရာအရာရာခန္ဓာညံသွင်းယူရမည်ပြုပြောကြံရာအရာရာခန္ဓာညံသွင်းရှုရမည်ပြုပြောကြံရာအရာရာခန္ဓာညံသွင်းရှုရမည်ဒါကာယကံဝစီကံမနောကံကိုယ်နဲ့ပြုတဲ့ကာယကံနှုတ်ကပြောတဲ့ဝစီကံစိတ်ကကြံစည်နေတဲ့မနောကံကမ္မနပါဘုရားတို့ပရိသတ်တွေချိန်လုံးချိန်တိုင်းချိန်တိုင်းမှာကမ္မနပါနဲ့နေကာယကံလို့ကိုယ်နဲ့လုပ်နေမယ်ဝစီကံနှုတ်ကပြောနေမယ်မနောကံစိတ်ကကြံစည်မယ်လို့ပြုခြင်းပြောခြင်းကြံစည်ခြင်းအရာရာမှာညံသွင်းငါရှုရမေဘာမှညံသွင်းမေခန္ဓာမှာညံသွင်းမေခန္ဒီညာဏဩတ္တရိတ္တွာတရားကျင့်တဲ့တဘာဝတရားကျင့်တဲ့အနေထားခန္ဓာမှာညံသွင်းတာဝိပဿနာတရားကျင့်ကြအတုတ္တေတရားလုတ်လုတ်တယ်ဆိုတာပဲနေရာမှာညံသွင်းလိုက်တာခန္ဓာမှာညံသွင်းနေဆိုတော့ခန္ဓာကအရှုခံညံဆိုတာကအရှုညံပေါ့ဘာကိုအရှုခံထားမလဲခန္ဓာကိုအရှုခံထားမယ်ဒီခန္ဓာကြီးကပြုမှုဆောင်ရွက်နေသည်ဖြစ်စေပြောဆိုနေသည်ဖြစ်စေကြံစည်နေသည်ဖြစ်စေကာယကံမူတည်ကိုယ်နဲ့လုံနေမဲ့ဝစီကံနှုတ်ကပြောနေမဲ့မနောကံစိတ်ကကြံစည်မဲ့တနေ့တနေ့ဘုန်းကြီးတို့အလုတ်များတယ်ဆိုရင်မဲ့လို့တကယ်တမ်းလုံနေတာကအလုတ်3လုတ်ပဲရှိတယ်လူတိုင်းလူတိုင်းအလုတ်ဘယ်နှမျိုးပဲရှိကာယကံဝစီကံမနောကံဘယ်နှမျိုးကာယကံကဘာနဲ့လုံကိုယ်နဲ့လှုပ်တာဝစီကံကမနောကံကကဲလှုပ်တယ်ဒီသုံးခုပဲလှုပ်နေတာကိုယ်နဲ့ပြုလုပ်မယ်နှုတ်ကပြောဆိုမယ်စိတ်ကကြံစည်မယ်ကိုယ်နဲ့ပြုတဲ့အချိန်ခါမှာလဲခန္ဓာညံသွင်းရှုခြင်းရှိရမယ်ကိုယ်နဲ့ပြုတယ်ဆိုတော့တစုံတစ်ခုလက်ကယူမယ်ပေါ့ခြေတော်လှမ်းမယ်ပေါ့ခန္ဓာကိုယ်လှုပ်ရှားမယ်ပေါ့ဥကောင်းခြေလက်ခန္ဓာကိုယ်တွေလှုပ်ရှားတိုင်းလှုပ်ရှားတိုင်းမှာလည်းပဲခန္ဓာမှာဗာသွင်းရညံသွင်းရဝစီကံနှုတ်ကပြောဆိုနေတဲ့စကားတွေပြောနေတဲ့အချိန်ခါမှလည်းခန္ဓာမှာဗာသွင်းမယ်ညံသွင်းမယ်မနောကံစိတ်ကကြံစည်နေတဲ့အချိန်ခါမှလည်းမနောကံနဲ့မနောကံကနံခန္ဓာ
မနောကံဘာခန္ဓာကာယကံနဲ့ဝစီကံကရုပ်ခန္ဓာရုပ်အလုံးတော့လက်နဲ့ယူတယ်ဥကံလှုပ်တယ်ခြေထောက်လှုပ်တယ်ခန္ဓာကိုယ်လှုပ်ရှားတယ်ဆိုတာကကိုယ်အလုံးကိုယ်အလုံးကရုပ်ခန္ဓာဒီပဇက်ကစကားတွေပြောနေတယ်နှုတ်ကလှုပ်နေတယ်ဆိုတာလည်းပဲဘာခန္ဓာရုပ်ခန္ဓာစိတ်ကတွေးတောကြံစည်တာကနံခန္ဓာနံလှုပ်ဒီလှုပ်တယ်လှုပ်နေတဲ့အချိန်ကမှလည်းခန္ဓာမှာညံသွင်းရမယ်ခန္ဓာဆိုတာရုပ်ခန္ဓာနဲ့နံခန္ဓာဘယ်နှမျိုးကဲခန္ဓာအချင်းဆုံးခွဲကြည့်လိုက်လို့ရှိရင်ဘုန်းကြီးတို့ခန္ဓာ၅ပါးလို့ပြောပြင်ပြောတော့လေတကယ်ထပ်ချုံလိုက်ရင်ဘယ်နှမျိုးပဲကြံရုပ်ခန္ဓာရုပ်တရားဝေဒနာသင်ညာသင်္ခါရဝိညာဉ်ကနတရားရုပ်တရားနဲ့နတရားရုပ်ခန္ဓာနဲ့ဒီပေါ်မှာဒီအแทမှာဘုန်းကြီးတို့ပရိသတ်ကဗတ်သွင်းရမှာညံသွင်းရမှာတဲ့ခန္ဓာမှာညံသွင်းကြည့်ရမယ်ခန္ဓာတွင်းမှာညံသွင်းကကြည့်နေရင်ဘာမြင်လာမလဲဒီကြည့်ရဲ့လမ်းစဉ်ကကြည့်နေပြီခန္ဓာမှာညံနေကြည့်တယ်ခန္ဓာပြသည်မြခန္ဓာတဲ့ဖြစ်သည်မြခန္ဓာတဲ့ပေါ်သည်မြယောဂီတွေကဘာနဲ့ကြည့်ညံနေကြည့်မနှစ်ပိုင်းလည်းပဲခန္ဓာတဲ့ဖြစ်ပေါ်နေတာကိုဘာနဲ့ကြည့်တကင်းတနေကင်းလုံးလည်းပဲခန္ဓာမှာဖြစ်ပေါ်နေတာကိုညာနဲ့ကြည့်ညနေခင်းညပိုင်းလည်းပဲခန္ဓာဖြစ်ပေါ်တာကိုဗာနဲ့ကြည့်ချိန်မရွေးရှုနေတာသည်ခန္ဓာနဲ့ညာပဲလျောင်းတန်းရပ်သွားဣရိယာပုတ်၄ပါးလို့ဆိုပေမဲ့လို့လျောင်းနေချိန်မှာဖြစ်ပေါ်နေတဲ့ယုံ nant ခန္ဓာကိုလည်းညာသွင်းကြည့်မယ်ရနေချိန်မှာဖြစ်ပေါ်နေတဲ့ယုံ nant ခန္ဓာကိုလည်းညံသွင်းငါကြည်နေမယ်သွားနေလှူရှားနေစင်မှာဖြစ်ပေါ်နေတဲ့ယုံ nant ခန္ဓာကိုလည်းညံသွင်းငါကြည်မယ်ဒီနောက်ဆုံးတဏီကုံအထုတ်ပြီးတော့ပင်မနေပေါ့အဲ့မပြောခင်လေကိုယ့်အိမ်ရာပေါ်မှာကိုယ်လဲလျောင်းပြီးတော့နေတဲ့ချိန်ခါမှာလည်းခန္ဓာမှာညံသွင်းငါကြည်ရမယ်ဣရိယာပုတ်တိရွေးစရာလိုသေးလားနေရာရောရွေးဖို့လိုလားချိန်ငေါ်ရွေးဖို့လို့လားမနှပိုင်းမကျင့်မညပိုင်းမကျင့်ဘူးညပိုင်းမကျင့်ညင်တယ်မနှပိုင်းမကျင့်ဘူးလို့ရွေးချယ်ဖို့လို့လားဘယ်ချိန်ဘယ်ခါဘယ်နေရာမှာမဆိုကျင့်ကြံပွားများအားထုတ်နေသူတရားလုံးကိုကျင့်နေသူရဲ့တဘာဝကဘာမှညံသွင်းမယ်ခန္ဓာမှာညံသွင်းမယ်ညံတော့ပါမယ်နော်တရားလုံးဒီပါပါတရားလုံးမှာဘာကိုကြည့်နေရမလဲဆိုရင်ခန္ဓာကိုကြည့်ပါလို့ပြောရမှာပဲယောဂီတွေပါကြည့်ရခန္ဓာကဘာခန္ဓာနဲ့ဘာခန္ဓာရုပ်ခန္ဓာနဲ့ကတခြားခန္ဓာရှိသေးလားငါတို့တစ်ပါးပုဂ္ဂိုလ်တ attva ယောက်ျားမိန်းမမြင်စရာလိုသေးလားကဲလူတွေတိရိစ္ဆာန်တွေခွဲခြားစရာလိုသေးလားဘာကိုကြည့်ရရုပ်နဲ့နံကိုကြည့်ရုပ်တရားအစဉ်ဖြစ်ပေါ်နေတဲ့နံတရားအစဉ်တန်းနေဖြစ်နေတယ်ဖြစ်ပေါ်နေတဲ့ယုံနံကိုညံသွင်းငါကြည့်နေတော့ဘာမြင်လာမလဲစဉ်းစားလိုက်ပါခုယောဂီတွေတော်တော်လေးရှုနေပြီတစ်ရက်နှစ်ရက်ရလာပြီဆိုတော့မြင်လာပြီပေါ့ခုဘာမြင်နေပြီတုံးဘာတွေမြင်နေတုံးဘာကိုကြည့်နေတော့ခန္ဓာဘာနဲ့ဘာရှိကဲယုံနဲ့နာမည်ရှိတယ်ဆိုတော့ယောဂီတွေကဘာမြင်ရမှာဘာမြင်ရမှာကဲတခြားမြင်စရာရှိလားယုံနဲ့နာမည်မြင်နေရမှာဆိုခန္ဓာညံသွင်းရှုပွားလျင်ထင်လင်းယုံနဲ့မြင်ရမည်ခန္ဓာညံသွင်းခန္ဓာညံသွင်းရှုပွားလျင်ရှု
ทินลิยุนันมียามีขันธาญาณตวินชุบวาลยินทินลิยุนันมียามีตะเชิงลงขันธามาญาณตวินจีณีเตตุปาเมลามะยุนันขันธาโกทินินชาชาမြင်လာရမေပထမကြည့်ကစားတော့ကမထင်ရှားသေးဘူးเนาะကြည့်ဆိုလို့သာကြည့်တယ်ကြည့်တာကြည့်နေတယ်ဘာမှမမြင်သေးဘူးတစ်ချိန်လုံးကြိုးစားပြီးတော့တစ်ရက်နှစ်ရက်သုံးရက်လောက်ရှုလိုက်တဲ့အခါကျတော့ဘုန်းကြီးတို့ပြိတ္တတ်မြင်တဲ့တလောက်တော့မြင်လာတယ်ဘာနဲ့မြင်တော့ဘာကိုမြင်လာခန္ဓာကိုဘာခန္ဓာတွေမြင်လာကဲယုတ်ကန္တာနဲ့နံခန္ဓာမြင်လာတယ်ယုတ်တရားနဲ့နံတရားမြင်လာအဲ့ဒါအမြင်မှန်တကယ်မြင်ရမှလည်းဘာမြင်ရမှာယုတ်နဲ့နံခုယောဂီတွေတကယ်မြင်နေတာလဲဘာနဲ့ဘာဒါတရားမြင်တယ်လို့ပြောလို့မရဘူးလားယုတ်နဲ့မမြင်လို့ရှိရင်တရားမြင်တယ်လို့ပြောလို့မရသေးဘူးเนาะအဲတချို့ကတရားထုတ်တဲ့ခါမှာဘာတွေများမြင်မလဲထူးထူးဆန်းဆန်းနေများမြင်မလားမမြင်ဘူးဓာတ်တွေများမြင်မလားတရားမြင်တယ်ဆိုတာအလုံးလားအဝိုင်းလားအပြားလားเนาะမျိုးမျိုးတွေးတောစဉ်းစားပြီးတော့နေစဉ်းစားနေရမှလားရှုနေရရှုနေတယ်ဆိုတာပူရှင်းအောင်ပြောရလို့ရှင်ကြည်နေတာပဲရှုတယ်ဆိုတာဘာလို့တာဘာကိုကြည်ဘုဒ္ဓခန္ဓာကြည်ကိုယ်ကန္နာကိုကြည့်ဘာနဲ့ကြည့်နေတာညံလေးနဲ့ကြည့်နေတာမျက်စိမှိတ်ထားတယ်เนาะတာမမျက်လုံးတာမမျက်စိอ่ะဘုန်းကြီးတို့တကယ်တမ်းတရားရှုတဲ့အချိန်ခါမှာသိမလို့အပ်တော့တကယ်တရားရှုတဲ့ခါမှာပို့ပြီးတော့လိုအပ်တာကညံမျက်လုံးညံမျက်စိလို့ပြောရမှာညံနဲ့ကြည့်တယ်ရုပ်တရားရဲ့သဘာဝသဘောတရားတွေကိုတွေ့မြင်အောင်နံတရားရဲ့သဘာဝသဘောတရားတွေကိုတွေ့မြင်အောင်ခန္ဓာညာဏဩတာရတ္တာခန္ဓာခန္ဓာမှာခန္ဓာခန္ဓာ၌ညာဏညာကိုဩတာရတ္တာထည့်သွင်း၍ခန္ဓာတွင်းမှာညာတွင်းနေကုညာကိုဘယ်ဈေးမှာထည့်တာကနာအပြင်ဘက်ကိုစိတ်ထွက်เสียစိတ်ရောက်เสียလို့သေးလားအခုတကယ်လေးလာနေတာကဘာအကြောင်းတည်ဖို့ခန္ဓာအကြောင်းတည်ဖို့ခန္ဓာအကြောင်းကိုသိရင်ယုံနံအကြောင်းလည်းမသိဘူးလားဟုတ်ကနာဆိုတာယုတ်ခန္ဓာ ਨੇ ဒါပဲရှိတယ်ဘုန်းကြီးတို့တကယ်လေးလာမှလည်းပဲဘာနဲ့ပါယုံနဲ့နံတကယ်ကြည့်နေရမှလည်းဘာနဲ့ပါတော့ယုံနဲ့နံကြည့်နေယုံနံတရားတွေကြည့်နေတဲ့ပုဂ္ဂိုလ်ဗာမြင်လားမေးထင်းထင်းရှားရှားကြွယ်ကြွယ်ပြားပြားတည်တည်ချာချာယုံနဲ့နံကိုမြင်လာရမေးအကြည့်ကစားတော့ကတိတ်မမြင်သေးဘူးပေါ့ဘယ်နေရာပဲဖြစ်ဖြစ်မျက်လုံးနဲ့ကြည့်တာတော့မှတည်တည်ချာချာကြီးကြည့်တာတော့မှဘုန်းကြီးတို့ဂရုမစိုက်မြင်လားတတိမထိုင်းမြင်လားတတိမမူရင်ဂူတော်မှာတတိမူရင်ဂူနဲ့မြူနဲ့မကွာဘူးလားကုသလာဒုတဲ့ပမာဏအရွယ်စအလွန်ကြီးတယ်ဂူဤတကူလုံးတော်မှာတတိမမူရင်မမြင်ဘူးမြူမှုံဆိုတာအလွန်သေးငယ်တဲ့စိတ်ပိုင်းလေးတစ်ခုမှုံမွှားလေးတစ်ခုဒါတော့မှသတိထားကြည့်လိုက်တဲ့အခါကျတော့ဒီအမှုံမွှားလေးကိုတော့မှဘာဖြစ်တော့မြင်နိုင်တယ်ဘာကွာသွားတယ်မြင်ကျင်လို့ရှိရင်ဘုန်းကြီးတို့ပြိဿရေသတိပါရုပ်နဲ့မြင်ကျင်ပါပါသတိမပါရင်တရားအလုံးဖြစ်ရလားသတိကတရားအလုံးမှာအနှစ်ချုပ်ပဲတကယ်တရားအလုံးလုံလာတဲ့အခါကျတော့ဒီတရားလမ်းစဉ်မှာအနှစ်ချုပ်သည်သတိပဲတတိနဲ့ကြည်ပြီးတော့နေတဲ့သူဘာပဲလုံနေနေတတိနဲ့ကြည်တယ်ဘယ်ပဲသွားနေနေတတိနဲ့ကြည်တယ်ချိန်တိုင်းချိန်တိုင်းမှလည်းတတိနဲ့ကြည်နေတယ်
ဘလို့ပုံစံဘလို့နေထားနေနေနေတတိနဲ့ကြည်နေလေကဲတတိရဲ့ညာရဲ့မပါလာဘူးလားတတိနဲ့ပါနဲ့တတိရဲ့ညာရဲ့ပေါင်းဆက်ပြီးတော့ဘု து ကိုကြည်နေတာခန္ဓာကိုကြည်နေတာအလစ်ကိုမပေးဘူးအလွတ်ကိုမပေးဘူးတစ်ချိန်လုံးကိုဘုန်းကြီးတို့ယောဂီတွေခန္ဓာကိုပဲကြည့်ခန္ဓာကိုပဲစောင့်ကြည့်ခန္ဓာရဲ့အနေထားကိုပဲမြင်အောင်ကြည့်နေတဲ့ချိန်ကမှတဖြည်းဖြည်းတစားစားနဲ့မြင်လာလိမ့်မယ်ထင်လေးယုံနာမြင်ရမယ်ထင်နေရှားရှားကိုလင်းလင်းချင်းချင်းကြည့်လိုက်သလိုเนาะအမောင်ထဲမှာကြည့်နေလို့ရှိရင်မြင်လားမြင်ရင်ဘာလို့တော့အလင်းရောင်လို့ဒီမှာအလင်းရောင်ဒီညာအလင်းမယ်ထင်ရှားတဲ့သဘောဝထင်ရှားတဲ့သဘောတရားကွက်ကွက်ကွင်းကွင်းကိုမြင်နေတဲ့ဘာတွေမြင်လာတော့ယုံနဲ့နံကိုမြင်လာတယ်ယုံနဲ့မြင်ရင်ပြည့်စုံပြီလားပြီးပြီလားဆိုတော့မပြီးသေးဘူးတော့ကိုယ်အကျဉ်းမြတ်လမ်းစဉ်မှာယုံနဲ့မြင်တာဒီအစပဲရှိသေးယုံနဲ့ကိုမြင်အောင်ကြည့်နေတဲ့ယုံနဲ့မြင်လာရင်ရှေ့ဆက်တိုးပြီးတော့ဆက်သွားမယ်လမ်းကြောင်းရှိသေးတယ်ဆိုယုံနာမြင်ရာသူချင်းရာသိငါဆက်လက်ရှူရမည်ယုံနာမြင်ရာသူချင်းရာသိငါဆက်လက်ရှူရမည်ယုံနာမြင်ရာသူချင်းရာသိငါဆက်လက်ရှူရမည်ယုတ်တရားနဲ့နတ်တရားမြင်လာပြီးတဲ့အချိန်ကမှယုံနာနှစ်ပါးရဲ့သဘောချင်းရာကိုမြင်အောင်သိအောင်ဆက်ရှူရအောင်မယ်ကဲပထမအဆုံးယုံနာကိုမြင်နေမအောင်ဘာမြင်လို့ယုံ nant မြင်ပြီးရင်ယုံ nant ရဲ့ချင်းအရာကိုသိဖို့ဆက်ပြီးတော့ရှုတယ်ယုံ nant ရဲ့သဘောချင်းရယုံ nant မှာဘာသဘောရှိဘလို့ချင်းအများရှိပါသလဲဆိုရင်လည်းအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာယုတ်တရားနံတရားမှာရှိနေတာသည်ဒီလက္ခဏာရေသုံးပါမရှိဘူးလားလက္ခဏာရေသုံးပါဘုန်းကြီးတို့ပြိဿကြီးပြန်ပြောသမ်းပါဘာတွေတော့နေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာနေစာလက္ခဏာဆိုတာမမြဲတဲ့သဘောအချင်းညာဒုက္ခလက္ခဏာဆိုတာကဆင်းရဲတဲ့သဘောချင်းရာအနာတ္တလက္ခဏာဆိုတာကအဆိုးမရတဲ့သဘောချင်းရာတဆင့်စီတဆင့်စီသွားမနော်ကဒီလမ်းကဘုန်းကြီးတို့ပြိတ္တိုက်ကြော်သွားလို့ရလားကြော်သွားလို့မရဘူးဆင်တိုင်းကိုသွားဒီလမ်းကြောင်းတိုင်းဘေးကိုဥတီပြီးတော့သွားနေသလဲအကျင့်မြတ်ရဲ့လမ်းစဉ်အကျင့်မြတ်ရဲ့လမ်းကြောင်းသည်နိဗ္ဗာန်စီကိုဥတည်တယ်ဘယ်ဥတည်ဘယ်ယောဂီပုဂ္ဂိုလ်တွေသွားနေတဲ့လမ်းဘာလမ်းနိဗ္ဗာန်လမ်းသွားတယ်နိဗ္ဗာန်လမ်းကိုဘာနဲ့သွားတော့ဉာဏ်နဲ့သွားတဲ့လမ်းတော့ဒီတိုင်းသွားကျင်တိုင်းရောက်လားသွားသူတိုင်းကိုရောက်ဘုသူဒီမှရောက်ဉာဏ်ရှိသူမှရောက်နိုင်တဲ့လမ်းဉာဏ်နဲ့သွားတဲ့လမ်းကြောင်းယုတ်နံကိုအရင်ဆုံးမြင်အောင်ကြည့်ခိုင်းထက္ကတက္ကဘုန်းကြီးတို့ရှုခိုင်းတဲ့ယုတ်တရားနံတရားဒီသဘောတရားတွေကိုသေချာမြင်အောင်ရှုသေချာတွေ့အောင်ရှုဒီပေါ်မှာစိတ်တည်ငြိမ်အောင်ထားပြီးတော့သေးသေးကွယ်ကွယ်ထင်ထင်ရှားရှားမြင်အောင်ကိုရှုလို့မပြောဘူးလားပထမဆုံးဗာမြင်ရယုံနာမြင်ရ
Yonan go mi la bi yin yonan ye tabo, chin ya go mi yonji. Yokdiya nandiya do ye taba wa. Yonan do ye tabo lakana di mamye jin, sin ye jin, so miya jin na si re. Ari dao ti go mi yon jiya. Mamye bu lo mi ya me, sin ye de lo mi ya me. So may I bullo? Me, I may. But do go, me, I maro. Yoko let the dime me, I ma no. Yoko jida di pami mo jida. Mamie bu so da go, me mo. Yok di adi, boy no breda, miela. Miela, mamie bu, boy no breda di, mamie bu so da go, me mila. Me mila. Me on lo, I'm a no. มันมีผู้สอนมีอ่อนโลอ่ะที่ยกดินันตะโบเตียรีที่ซินเยเดโลมีอ่อนจิยะเมคันนายะซินเยเดคันนาละฉันตาเดคันนาซินเยเดโลดาเปียวนี่ดาบลูซินเยเลเปเนยามาซินเยเลเบปุงตระเนซินเยเลโลตุตะโบฉินยาโกมีเนติจิซินเยเดรอเปียวนี่ดามันมีผู้โลรอเปียวนี่ดาบลูมันมีเล ဘာကြောင့်မမြင်တယ်လဲဘယ်နေထားဘယ်တိုင်းတာအထိမမြင်တာလေလို့ထပ်မေးလိုက်လို့ရှိရင်မမြင်ဘူးမြင်တယ်ဆိုတဲ့သူတွေဝေဝါးပြီးတော့သွားတယ်ထင်းထင်းရှားရှားမသိသေးရင်ကိုကိုယ်တိုင်တကယ်ညာနဲ့မြင်မထားလို့ရှိရင်ဘုရင်တို့ပြိတ္တာရှင်းပြလို့တတ်လားပြောပြလို့တတ်လားအာသိတော့သိပါတယ်မပြောတတ်ဘူးမြင်တော့မြင်တယ်လို့လည်းမပြောတတ်ဘူးဆိုတာဒီတကယ်မြင်လို့လားမမြင်လို့ ยูโดเยเตโวดวามียามาหมอทินๆเล้นๆโกมียามาทินๆเล้นๆဆိုတာပဂရိမျက်စိနဲ့ကြည့်မြင်နေသလိုကိုမြင်ရမှာပဂရိမျက်စိနဲ့မြင်ရမှာလားညာနဲ့မြင်ရမှာအခုမမြဲဘူးလို့မြင်တယ်လို့ပြောနေကြတာဒီဘုန်းကြီးတို့တော်တော်များများပဂရိမျက်စိနဲ့ကြည့်ပြီးတော့မမြဲတာကိုပြောနေကြတယ်မမြဲဘူးပြောင်းလဲနေ မမြဲဘူးဆိုတဲ့သဘာဝသည်ပြောင်းလဲမှုတွေကိုမြင်တွေ့ရလို့မမြဲဘူးလို့ဘုန်းကြီးတို့ဆုံးဖြတ်လို့ရတယ်သတ်မှတ်လို့ရတယ်ပေါ့ဘာလို့မမြဲလဲဆိုလို့ရှိရင်ပြောင်းလဲနေလို့မမြဲတာဘာလို့မမြဲကဲဘယ်တော့ပြောင်းလဲစက္ကန့်တိုင်းစက္ကန့်တိုင်းမှာချိန်တိုင်းချိန်တိုင်းမှာဘာဖြစ် ကိုကမြင်တယ်လို့ကိုပြောနေတဲ့ပြောင်းလဲမှုသည်လင်္ကာစင်နှစ်လောက်ကြာမှအနှစ်20-30လောက်ကြာမှမြင်တာတွေ့တာတဲ့ပြောင်းလဲခြင်းမျိုးဆိုလို့ရှိရင်တကယ်ထင်နေလင်းလင်းသေးသေးချာချာလက္ခဏာသဘာဝမြင်တယ်လို့ပြောလို့ရလားမရဘူးတော့လူတယောက်ပြောင်းလဲသွားဩဥသွားတယ်ဥသွားတာမြင်လို့မမြဲဘူးပြောချင်ပြောပေါ့မမှန်ဘူးလားဆိုရင်တော့မှန်တော့မှန်တယ် ဒါပေမဲ့အဲ့ဒီမမြဲခြင်းသည်ဉာဏ်နဲ့မြင်တာလားမျက်စိနဲ့မြင်တာမျက်စိနဲ့မြင်တာအဲ့ဒီပြောင်းလဲခြင်းကိုမြင်ကြတယ်ဆိုတာဒီဉာဏ်နဲ့မြင်တာလားမျက်စိနဲ့မြင်တာမျက်စိနဲ့မြင်တာကိုဘုန်းကြီးတို့ပြည့်စုံအမှန်ယူလို့မရသေးဘူးနော်တကယ်ဘာနဲ့မြင်ရမှာဉာဏ်နဲ့မြင်ရမယ်ယုတ်နံခန္ဓာမမြဲတာကိုမြင်ရမယ်ဆိုယုတ်နံခန္ဓာမမြဲတာ မြင်အောင်ရှုရမည်မြင်အောင်ရှုရမည်ယုံနံခန္ဓာမမြဲတာမမြဲတာမြင်အောင်ရှုရမည်ယုံနံခန္ဓာမမြဲတာမမြဲတာမြင်အောင်ရှုရမည်ပါမမြဲယုတ်တရားလည်းမမြဲ นั่นเตียะเลยไม่มีมีอองကိုကြည့်ရမယ်ဒါကိုအလုပ်လို့ကိုတတ်မှတ်ပြီးတော့ကြည့်ရမမြဲတဲ့သဘောတရားတွေကိုမတွေ့မချင်းမမြင်မချင်းကိုရှုနေရမယ်မမြဲတဲ့သဘာဝတွေချိန်တိုင်းချိန်တိုင်းမှာရှိနေတယ်မမြဲခြင်းသဘောတရားတွေအမြဲကိုမရှိဘူးလားချိန်တိုင်းချိန်တိုင်းမှာဘာရှိနေလို့မမြဲခြင်းသဘောတရားတွေ
Si ne re dva jau molo di yau di nan di khanda ji di ma mye re khanda lu. Nyane mye na ra no. Yogi di ba ne mye. Nyane ma mye ne lo si mye mi lo pyo lo ya la. Pyo tan cha ne le ve ma mye vu lo ti ne cha ra ve. Khan ma mi lo le ve ma mye vu lo pyo ne cha ra ve. Tiyari nabi de ka bhutu da li shi na de ka cha ra o da ma mye vu. ဟုတ်သားပဲမမြဲဘူးဆိုပြီးတော့ဘုန်းတော်ပြိတ္တတွေမှတ်ထားလိုက်တာမျိုးတကယ်မြင်တယ်လို့ပြောလို့ရလားသိညာတိလားပညာတိဘာနဲ့သိရမှာပညာဉာဏ်နဲ့ကိုသိရမယ်မှတ်ထားလို့သိတာမျိုးကကိုသိတာမဟုတ်သေးဘူးကိုကဘယ်သူသိရမှာကိုကိုယ်တိုင်သိရမှာကိုဉာဏ်နဲ့ကိုသိနေရတည်တည်ချာချာတည်တည်ချာချာကိုသိရမှာ ယုံနံခန္ဓာမမြဲတာမြင်အောင်ကြည့်ရမည်တရားဓမ္မကျင့်ကြံပွားများအထုတ်နေတဲ့သူသည်ယုံနံခန္ဓာဆင်းရဲတာမြင်အောင်ကြည့်ရမည်ဆိုယုံနံခန္ဓာဆင်းရဲတာမြင်အောင်ကြည့်ရမည်ဆိုလိုက် Di yau di nan di khan na ji di sin ye ni de lo mi ya me. Sin ye u la. Ke ba lo sin ye ni ra. Pien ni pien ni de dwa jau mo lo sin ye de. Ma mi ye de dwa jau mo lo sin ye ni de lo go mi ya me. Di da vi do tata ma de si ni lo si. Sin ye su la. Ma pi do u no. ဆင်းရဲဆိုတာခုတမျိုးခုတမျိုးပြောင်းနေတဲ့အတွက်ကြောင့်မလို့မတိမငြိမ်ပြောင်းလဲခြင်းနေရှိနေတဲ့အတွက်ကြောင့်မလို့ဆင်းရဲနေတာအဲ့ဒီသဘာဝကိုလေယောဂီပုဂ္ဂိုလ်ကမြင်အောင်ကြည့်ရခုလုံးနေတဲ့အလုပ်သည်တကယ်နိဗ္ဗာန်ကိုသွားမဲ့အလုပ်နိဗ္ဗာန်ရောက်ကြောင်းတရားအကျင့်ကောင်းအကျင့်မြတ်ဆိုတော့တုံတန်ုံပေါ်တန်တန်လေးဘုန်းကြီးတို့ပရိသတ်စားကောင်းတောက်ကောင်းလောက်ကြည့်ုံနေမြင်မှာ အာထုတ်ခြင်းနဲ့ခြင်းအာထုတ်မယ်အာမထုတ်ခြင်းနဲ့ခြင်းအာမထုတ်ဘူးဆိုလို့မြင်မှာစိတ်မပါလက်မပါနဲ့ကြည့်နေလို့မြင်မှာတကယ်တရားရခြင်းတကယ်လို့လို့ခြင်းချင်းကြည့်ရမှာနော်ပြင်းနေလို့ရလားနားနေလို့ရလားတတ်တာသလိုနေမယ်ဆိုလို့ရလားပင်ပန်းကျင်ပင်ပန်းမစေဆင်းရဲခြင်းဆင်းရဲပါစေ ဘလိုပင်ပင်ပန်းခက်ခဲဆင်းရဲသော်လည်းမြင်အောင်ကြည့်ရမယ်ယုံနံခန္ဓာဆင်းရဲတာကိုမြင်အောင်ကြည့်ရမယ်ဘာတိမြင်အောင်ကြည့်ရအောင်မလို့ယုံနံခန္ဓာအစိုးမရတာကိုလည်းမြင်အောင်ကြည့်ရမယ်ဆိုပါယုံနံခန္ဓာဆိုမရတာမြင်အောင်ကြည့်ရမည်ပြန်ဆိုလိုက် Di yau di nan di khanda ji di asu meyare khanda anadda khanda ba. Ke anadda la adda. Kusi jai pshit la. Kusi jai ma pshit da go ga tiyata bove. Di khanda ji po ino a. Ke tu atokte jinga ma tatao tata li ma pe ma bane jinyi lai ta tiyashu de khama. No chanyan tata li. တရားရကျင်လိုက်တာဆိုစိတ်ထဲမရှိဘူးလားခဲ့အဲ့ဒီတိုင်းဖြစ်ရလားဒီကောအဲ့လိုဖြစ်အောင်လို့လိုက်ကြိုးစားတယ်နော်ယောဂီပုဂ္ဂိုလ်တွေအထုတ်တဲ့ခါမှာညောင်းညာကြိုက်ခဲပင်ပန်းနေမညောင်းမညာမကြိုက်မခဲအောင်မပင်ပန်းအောင်လို့မကြိုးစားဘူးလားကြိုးစားလို့ရလားမရဘူးလို့သာမှတ်ထားခန္ဓာသည်အနတ္တခန္ဓာဘာခန္ဓာ ကိုဖြစ်ချင်တာဒီခန္ဓာမှာဖြစ်အောင်လို့လွယ်ပါ
ကိုဖြစ်စေခြင်းတွေခန္ဓာကြီးကိုဒီလိုဖြစ်ဆိုပြီးတော့ပြုပြင်ပြောင်းလဲလို့ကိုရပါသူ့သဘောတိုင်းသူ့သွားနေတာကိုကသူ့ထိန်းချုပ်လို့မရဘူးကန့်သတ်လို့မရဘူးခန္ဓာကိုဘုန်းကြီးတို့ပရိသတ်ကပိုင်တယ်လို့ထင်တာကိုခန္ဓာကိုပိုင်နေဒုက္ခနာပဲဒုပိုင်နေလို့ထင်နေတာအမှန်တကယ်ပိုင်ရဲ့လားသူ့ကန့်သတ်ချုပ်ချယ်လို့ရလားအမိတ်ပေးလို့ရလားတောင်းပန်လို့ရသူ့သဘောနဲ့သူသွားတယ်သူဖြစ်ချင်တဲ့အတိုင်းကိုဖြစ်နေမှာပဲဒီတစ်ချိန်လေးတော့ငါတို့တက်တော့တက်တာလေးအေးအေးချမ်းချမ်းလေးအထောက်အရင်ကောင်းမယ်ပြီးခဲ့တဲ့အချိန်တုန်းကတော့တစ်ချိန်သာကုံသွားတယ်ငါတို့မပြေမလှိုက်ဘူးအထောက်အရကောင်းလိုက်တာအဲ့ဒါမျိုးပြန်ဖြစ်ရင်ကောင်းမယ်အဲ့ဒီလိုအချိန်မျိုးပြန်ရအောင်ကြိုးစားမယ်ဆိုလို့ကရလားမရဘူးရချင်မှရဒါတခါလေကြလို့ရှိရင်ကိုကအာထုတဲ့ခါမှာဒီတစ်ချိန်တော့အာထုလို့ကောင်းမယ်မထင်ပါဘူးရသဥဒ္ဓရလည်းပူလူကလည်းပင်ပန်းအာထုချင်းစိတ်လည်းမရှိဘဲနဲ့ရမယ်မဟုတ်ပါဘူးရမယ်မထင်ပါဘူးလို့ဘုန်းကြီးတို့ထင်တယ်ဒါပေမဲ့အဲ့ဒီအချိန်ခါမှာရှုလို့မှတ်လို့အစဉ်ပြေပြီးတော့ရှုကောင်းမှတ်ကောင်းဖြစ်သွားတာလည်းမရှိဘူးလားအဲခဏဘုန်းကြီးတို့ပြိဿတ်ကိုဗာပြအနတ္တဒီခန္ဓာကြီးသည်အနိစ္စကိုလည်းပြနေတဲ့ခန္ဓာဒုက္ခကြီးပြနေတဲ့ခန္ဓာအနတ္တကြီးပြနေတဲ့ခန္ဓာခန္ဓာကတရားပြတယ်ဆိုတာအမှန်ပြောရင်အနိစ္စဒုက္ခအနတ္တကြီးပြတယ်ယုံ nant ခန္ဓာရဲ့အချင်းရယုံ nant ခန္ဓာရဲ့သဘာဝသည်အနိစ္စဒုက္ခအနတ္တနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာမရှိဘူးလားအဲဒီလက္ခဏာရေးသုံးပါးမြင်ရင်ဘာမှကြည့်ရခန္ဓာမှာကြည့်ရမယ်ယုံ nant ကိုပဲကြည့်ရပထမဦးဆုံးမြင်ရမှာဒီအနိစ္စဒုက္ခအနတ္တကိုအရင်မြင်ရမှာလားယုံ nant အရင်မြင်ရယုံ nant မမြင်ဘဲနဲ့အနိစ္စဒုက္ခအနတ္တမြင်တယ်ဆိုလို့သဘာဝမကြဘူးနော်တကယ်မြင်ရမှာဘာအရင်မြင်ရယုံနံခန္ဓာချင်းရာတိအောင်ဆက်လက်ရှုရမည်ခန္ဓာဉာဏ်တွင်ရှုပွားလျင်ထင်လင်းယုံနံမြင်ရမည်ခန္ဓာမှဉာဏ်သွင်းပြီးတော့ဉာဏ်နဲ့ဆူးဆိုက်ပြီးတော့ကြည့်လိုက်တဲ့အခါယုံနေနှံကိုထင်ထင်ရှားရှားဥစွာပထမမြင်ဖို့လိုတယ်ဒါမြင်ပြီးရင်ယုံနံခန္ဓာရဲ့ချင်းရာကိုဆက်ခါဆက်ခါမြင်အောင်ရှုရမည်တည်တည်ချာချာကြိုးစားပန်းစားနဲ့ဆက်ရှုနေတဲ့ယောဂီပုဂ္ဂိုလ်အလုံးမရွေးချိန်မရွေးနေရာမရွေးဣရိယာပုံမရွေးချေပဲနဲ့တစ်ချိန်လုံးဒလစမပြတ်တမ်းရှုမှတ်နေတဲ့သူသည်ယုံနံခန္ဓာရဲ့ချင်းရာကိုမြင်လာလိမ့်မယ်ခေဒါဆိုလို့ရှိရင်တော်တော်ကြီးကိုခကြီးရောက်ပြီလို့ပြောလို့မရဘူးလားတော့အဲ့လောက်ရဖို့တောင်တွဲလားတော်တော်များများဘုန်းကြီးတို့သတိဝိရိယပညာတွေနေကြရှာတော့ယုံနံမြင်ဖို့တော့မလွယ်ဘူးတချို့များမှတ်နေလိုက်တာရှုနေလိုက်တာအာသာထုတ်နေတဲ့ယုတ်တရားလည်းမမြင်သေးဘူးနံတရားလည်းမမြင်သေးဘူးယုံနံကိုမြင်ရင်တောင်မှဘုရားရှင်ကိုတော်မြတ်ကြီးကဘာပြောနှစ်ပေါင်းတရာကာလကြာအသက်ရှင်ပြီးတော့နေပေမဲ့လို့ယုံနံနှစ်သိန်းရဲ့ဖြစ်ချင်းပြက်ချင်းကိုမတွေ့မမြင်မဲနဲ့နေမယ်ဆိုရင်မြတ်တော်တက်ရှင်ခြင်းမျိုးမဟုတ်ပါဘူးတဲ့ယုံနံနှစ်သိန်းရဲ့ဖြစ်ချင်းပြက်ချင်းဆိုတာဒီအနိစ္စဒုက္ခအနတ္တာဒီနဲ့မပါသွားဘူးလားအနိစ္စမမြဲဘူးဆိုတာဖြစ်ပြီးပြက်လို့မမြဲတာဘာလို့မမြဲဖြစ်ပြီးပြက်လို့ကိုမမြဲတာဘာလို့ဆင်းရဲနေတော့ဖြစ်ချင်းပြက်ချင်းနေနဲ့နှိမ့်ဆက်နေလို့ဆင်းရဲတွေနှိမ့်ဆက်ခံနေရတယ်နော်ဒုက္ခဆိုတာဘုန်းကြီးတို့ပြိဿကြီးနှိမ့်ဆက်ခံရတာဘာတွေနဲ့နှိမ့်ဆက်နေတော့ခန္ဓာဖြစ်ချင်းပြက်ချင်းနေနဲ့နှိမ့်ဆက်ဖြစ်ပြီးပြက်လို့မမြင်တာဖြစ်ချင်းပြက်ချင်းနေနဲ့နှိမ့်ဆက်ခံနေရလို့ဆင်းရဲတာဖြစ်နေပြက်နေတဲ့သဘာဝတွေရှိနေတာမို့ဆူမရတာ
ကဲခန္ဓာမှာဒီသဘောပြင်တခြားဘာရှိသေးဘာမှမရှိတကယ်လက်ကြည့်တဲ့အခါမှာနှစ်သက်စရာတက်မဲ့စရာကောရှိတာကဲသဘောကျစရာခင်တွေ့စရာကောရှိတာသာယာစရာမမောစရာကောရှိလားဘာပဲရှိဖြစ်ချင်းပြည့်ချင်းသာလင်းရှိတယ်ဆိုယုတ်နံချင်းရာတိမြင်လားဝတ်မာညီငွေလာလိမ့်မည်ယုံနံချင်းရာတိမြင်လားဝတ်မာညီငွေလာလိမ့်မည်ယုံနံချင်းရာတိမြင်လားဝတ်မာညီငွေလာလိမ့်မည်ယုံ난ရဲ့သဘာဝချင်းရာလေးမြင်လာတဲ့အခါမှာဝဆင်းရဲ့မှမပြောနိုင်တော့ဘူးပြောစရာလည်းဘာမှမရှိပါပြန်ကြည့်လိုက်တော့အနိစ္စသာရှိတယ်ဒုက္ခသာရှိတယ်အနတ္တသာရှိတယ်အဲ့ဒီအနိစ္စဒုက္ခအနတ္တတွေဒီဘာမှရှိနေလဲခန္ဓာမှာရှိတယ်လက်ရှိခန္ဓာမှာလည်းအိဋ္ဌဒုက္ခအနတ္တသာလင်းရှိသလိုနောင်နောင်ကိုရလာမဲ့ခန္ဓာတိုင်းခန္ဓာတိုင်းမှာလည်းဘာပဲရှိတော့အိဋ္ဌဒုက္ခအနတ္တအပြင်ပို့ပြီးတော့ဘာမှမရှိပါဘူးတခြားဘာရှိသေးဘာမှမရှိဘူးဘုန်းကြီးတို့သင်မကြည့်နဲ့တော့သူဒီဘဝကံမကောင်းသေးလို့ဩဒီဘဝမှာငါတို့ကံနေသေးလို့ကုသိုလ်တွေနေလို့ဆင်းရဲနေတာကုသိုလ်တွေများအောင်လုပ်မယ်ကံကောင်းအောင်ပြုပြင်မယ်ဆိုပြီးတော့ကြိုးစားနှောင်ရမယ်ဘဝနှောင်ရမယ်ခန္ဓာမှာလေဓာတ်အပြင်ဘာပူရှိအဲဒီခန္ဓာမှာအိဋ္ဌဒုက္ခအနတ္တရှိသလိုနှောင်ရမယ်ခန္ဓာမှာလေဘာပဲရှိကဲကိုယ်ခန္ဓာမှာလေအိဋ္ဌဒုက္ခအနတ္တပဲရှိသလိုဒုက္ခန္တာမှာလည်းပါရှိကိုယ်ခန္ဓာကလည်းပဲနှစ်သက်စရာမရှိသလိုဒုက္ခန္တာကလည်းနှစ်သက်စရာရှိလားကဲတူတူနဲ့ဟာမထူးတော့တူတူနဲ့နူနူပဲဘုယောဂီတွေကြည်ကိုယ်လည်းခံရတာပဲသူလည်းကိုယ်လည်းပင်ပန်းနေတာပဲသူလည်းခန္ဓာရသူမှန်သမျှဘသူသက်တာဘသူမှမသက်တာငယ်တဲ့သူကလည်းငယ်တဲ့အလျောက်ပင်ပန်းတာပဲကြီးတဲ့သူကလည်းကြီးတဲ့အလျောက်ပင်ပန်းတာပဲတော့သက်ရွယ်နဲ့ဆိုင်လားယောက်ျားမိန်းမနဲ့ဆိုင်လားခန္ဓာရသူဘသူမဆိုဘာသဘောတွေရှိနေတော့ခန္ဓာရဲ့သဘာဝခန္ဓာရဲ့အချင်းရသည်မမြဲခြင်းဆင်းရဲခြင်းအဆိုးမရခြင်းပြင်ကိုဘာရှိသေးမမြဲခြင်းမှတပါတခြားဘာမှမရှိဆင်းရဲခြင်းမှတပါတခြားဘာမှမရှိအဆိုးမရခြင်းမှတပါတခြားဘာမှမရှိဘူးလို့သိလာတဲ့အခါကျတော့ဒီလိုထက်ခါထက်ခါနဲ့တန်တရာလေနေရတာကိုဆင်းရဲတဲ့မှာနေရတာကိုညှိငွေ့လာကောင်းလို့ကောင်းလို့ဟုတ်လို့ဟုတ်လို့နဲ့မျောလင်းလိုက်တာပြုပြင်လိုက်တာကောင်းအောင်ဘလိုပင်ပြုပြင်ပြင်ဆင်တော်လဲဘရောမှာကောင်းမလာတဲ့ခန္ဓာဘရောမှာကောင်းကျိုးမပေးတဲ့ခန္ဓာချိန်တိုင်းချိန်တိုင်းမှာမြေတမ်းမှာနှိပ်စက်နေတဲ့ခန္ဓာဒုက္ခပေးတဲ့ခန္ဓာဘိနုပရိသတ်ကိုဒီခန္ဓာကြီးဒုက္ခမပေးဘူးလားကဲရောက်ထဲကနေပြီးတော့ခုချိန်ထိပြန်ကြည့်နေတာတစ်ချိန်လုံးကောင်းကျိုးပေးတဲ့ချိန်ရှိလားသက်တာတဲ့ချိန်ရောရှိလားအဲခံတာတဲ့ချိန်ရောရှိလားမခံတာတာပဲရှိမသက်တာတာပဲရှိတယ်အဆိုးမရတာပဲရှိတယ်ဒီခန္ဓာကြီးမှာတစ်ခါလေကြတော့ဘုန်းကြီးတို့ညောင်းညာကြိုက်ခဲပင်ပန်းလို့ဆိုပြီးတော့တရားထုတ်ခါစားကျင့်ခါစားပုဂ္ဂိုလ်ကမခံနိုင်ဘူးမသက်တာဘူးဆိုပြီးတော့ဒီခန္ဓာအနေထားကိုစူးစားပြီးတော့တတလိန်တို့တတလိန်တို့ ਨੇ ပြုတ်ပြင်းနေပြောင်းလဲတယ်ပေါ့ညောင်းလို့
ထုံလို့ကျင်လို့ကြိုက်ခဲလို့ဆိုပြီးတော့ကိုနေကိုထားမပြင်းဘူးလားပြင်းတော့ပျောက်သွားပြင်းနေပေမဲ့လို့ဘုန်းကြီးတို့ပြိတ္တိကောင်းလာလားပြင်ကစားတော့နဲ့ခဏလေးတက်တာသလိုရှိမယ်တောင်းနေကြကြတော့ဒီတိုင်းပဲပြန်သွားတာဘယ်တော့ပဲပြုပြင်ပြုပြင်ပြုပြင်လို့မရလေခန္ဓာပြောင်းလဲလို့မရတဲ့ခန္ဓာစိတ်တိုင်းညဖြစ်အောင်ပြင်ဆင်လို့မရတဲ့ခန္ဓာဆိုတော့နောက်ဆုံးဘုန်းကြီးတို့ပြိတ္တိတွေလက်လျှော့သွားတော်ပြီဒီကနာကြီးဘလောက်ပြင်ပြင်မရအောင်ဘလို့ပဲချမ်းသာအောင်ထပ်ထမရအောင်ဘလို့ပဲဒီခြေနေတစ်ခုခုမှတည်နေမြင်းနေအောင်ကြိုးစားလို့မရဘူးလို့သိလာတဲ့အခါကျတော့လိုချင်သေးလားမလိုချင်တော့ဘူးဒီကနာပေါ်မှာညီငွေ့လာတယ်တက်မဲ့မှုတွေกินလာတယ်ဒီကနာကြီးပေါ်ပြုစုစောင့်ရှောက်ရတာညီငွေလာတဲ့ယုံမုံလာတဲ့ဆိုညီငွေပြင်းငါတမတ္တာကင်းငါနိဗ္ဗာန်ရောက်လိမ့်မည်ညီငွေပြင်းငါတမတ္တာကင်းငါနိဗ္ဗာန်ရောက်လိမ့်မည်ညီငွေပြင်းငါတမတ္တာကင်းငါနိဗ္ဗာန်ရောက်လိမ့်မည်ညီငွေစရာဖြစ်တဲ့ခန္ဓာပြင်းစရာကောင်းတဲ့ခန္ဓာအဲ့ဒီခန္ဓာကြီးမှာပျော်စရာကောင်းမလားနှစ်သက်စရာကောင်းမလားလို့ဘယ်တော့ပဲရှာရှာတွေ့လားငါပြောတော့မှာဘုန်းကြီးတို့ပြိဿကြီးတထပ်ပြီးတထပ်ခွာအနှစ်ရှိလားဘာပဲရှိအကပဲရှိတယ်ခန္ဓာမှာလည်းပဲတည်မြဲခြင်းသဘောတရားတွေချမ်းသာခြင်းသဘောတရားတွေရှိလိမ့်တော့ရှိလိမ့်တော့လို့ပြုပြင်ပြောင်းလဲကြိုးစားရှာဖွေတော့လေမတည်မြဲခြင်းသာရှိတယ်ဆင်းရဲခြင်းသာရှိတယ်နားလေသွားတဲ့အခါကျတော့ဒီခန္ဓာပေါ်မှာတက်မဲ့မှုတွေกินလာတယ်ဘာกินလားတမဲ့မှုกินလာတယ်ဆိုတာနှစ်သက်မှုတွေกินသွားတာပဲမနှစ်သက်တော့နှစ်သက်ခြင်းတွေဘုန်းကြီးတို့ပြိဿတွေกินနှစ်သက်မှုတွေกินလာတဲ့အခါမနှစ်သက်မှုတွေမရှိတော့တဲ့အခါတမဲ့မှုတွေယောနေလာတဲ့အခါမှာဘယ်ရောက်မလဲနောက်ဆုံးဒီသိဉာဏ်ဒီကိုယ်ကိုဘယ်တိဥဆောင်သွားမယ်ခေါ်သွားမယ်ဆိုတော့နိဗ္ဗာန်တိုင်အောင်ခေါ်သွားလိမ့်မယ်ဘယ်ထိသွားမငြင်းငွေ့သေးရင်နိဗ္ဗာန်ရောက်ဘာကိုငြင်းငွေ့ရခန္ဓာကိုငြင်းငွေ့ရမယ်တဏ္ဍယဝစင်းရဲဆိုတာကိုငြင်းငွေ့လာရမယ်တဏ္ဍယထဲမှာနေရတာကိုပြင်လာရမယ်ကဲကုသောတန်တရားထဲမှာဘာဖြစ်နေသေးပျော်နေသေးပျော်လားပျော်နေသေးတယ်နော်ကောင်းမလားကောင်းမလားလို့မျော်လေမျော်နေသေးတကယ်နားလေသွားတဲ့သူကမျော်လေမမျော်တော့ပျော်လေမပျော်တော့မျော်လို့ရောရလားပျော်စရာကောရှိလားပျော်စရာလည်းမရှိပျော်စရာကိုလှမ်းမျော်ကြည့်တော့လေမမြင်ရတဲ့အခါမှာတက်မဲ့မှုกินသွားပြီဘဝလည်းမတက်မဲ့တော့ခန္ဓာလည်းမတက်မဲ့တော့နောက်ဒီဘဝမျိုးလည်းမလိုချင်တော့ပါဘူးနောက်ဒီခန္ဓာမျိုးလည်းမရချင်တော့ပါဘူးမလိုချင်မရချင်တော့တဲ့အခါကျမှဘာကိုရမလဲဆိုတော့နိဗ္ဗာန်ကိုရလိမ့်မယ်ဘာရမှာကဲနိဗ္ဗာန်ထိသွားတဲ့လမ်းမှာတစ်ချောင်းလုံးဘုန်းကြီးတို့ပြိဿကဘာနဲ့သွားညာနဲ့သွားမေးဘာနဲ့သွားညာနဲ့သွားမှာတော့ခန္ဓာကိုဘုန်းကြီးတို့ပြိဿကြီးမကြည့်မမြင်မသုံးသပ်ပဲနဲ့ခန္ဓာကိုယုံမုံတဲ့ညာခန္ဓာကိုညီငွေတဲ့ညာတ
တက်မဲ့မှုနှစ်သက်မှုတွေကင်းတဲ့ညာမျိုးပေါ်ကိုမပေါ်လာဘူးဒီညာမျိုးသားမပေါ်သေးရင်လည်းနိဗ္ဗာန်ကိုမရောက်နိုင်သေးပါဘူးရောက်ပါ့မလားခေကိုရောက်ချင်တာပဲရောက်ချင်နိဗ္ဗာန်ရောက်ချင်တယ်ဆိုလို့ရှိရင်ခန္ဓာเจ้าမတည်ပဲနဲ့ခန္ဓာเจ้าကိုကောင်းကောင်းမနာမလဲမသိမမြင်ပဲနဲ့နိဗ္ဗာန်ဆိုတာပေါ်ကိုမပေါ်လာသေးဘူးဖြစ်ကိုမဖြစ်လာသေးဘူးနိဗ္ဗာန်ရောက်ကြောင်းတရားတွေနိဗ္ဗာန်ရောက်ဖို့အတွက်ကြင့်ကြံကြိုးစားအထုတ်ခြင်းတွေကိုဆက်မပြတ်ရှုမှတ်နေရမေ။ဘာလုပ်ကိုလုပ်နေနေရှုနေရမေ။ဘယ်နေရာကိုရောက်နေနေရှုမှတ်နေရမေ။ဘလို့ဣရိယပုတ်မျိုးနဲ့နေနေရှုမှတ်နေရမေ။ဘယ်ချိန်ဘယ်ခါမျိုးမှမဆိုးဘာလုပ်နေရမေ။ရှုမှတ်နေရမေ။အကျဉ်းချုပ်ပြီးတော့ပြောရင်ပြုတ်နေစေမှလည်းရှုမှတ်နေရမယ်ပြောနေစေမှလည်းရှုမှတ်နေရမယ်ကြံစည်နေရမှလည်းရှုမှတ်နေရမယ်ဒီကံသုံးပါးသာတည်ထားပြီးတော့နေလိုက်ပေါ့ဘာလုပ်လို့ကာယကံမှုကိုယ်နဲ့ပြုတ်နေခိုင်းမှဘာကိုပဲလုံနေလုံနေခန္ဓာတွင်းကိုညံထက်တွင်းကပြုတ်လုံပါဘလို့စကားဒီပြောနေပြောနေစကားပြောရမှလည်းပဲဝစီကံဒီပြုနေကြရမှလည်းပဲခန္ဓာတွင်းမှာညာတွင်းကပြောပါပြောတဲ့ချိန်မှာလည်းခန္ဓာတွင်းညာတွင်းလို့ပြုတဲ့ချိန်ကမှလည်းခန္ဓာတွင်းကိုညာတွင်းလို့ကြံစည်စဉ်းစားနေတဲ့ချိန်ကမှလည်းခန္ဓာတွင်းကိုညာတွင်းရမေနော်ခန္ဓာကရုပ်ခန္ဓာနဲ့နာမ်ခန္ဓာပါတွင်းရညံသွင်းသွားတော့မှညံကဘုန်းကြီးတို့ပြိသက်ကိုခေါ်သွားလိုက်ညံဘယ်ထိခေါ်သွားကံကအခုလက်ရှိအနေထားတော့ပဲကံကပို့နိုင်တယ်နော်ယောဂီပုဂ္ဂိုလ်တွေအာထုတ်ကြင့်ကြံနိုင်တဲ့အနေထားရောက်နေတယ်အာထုတ်ခွင့်ရနေတယ်ဆိုတာကကံပို့လိုက်တာဒီရောက်လာတာကံကမပို့လိုက်ဘူးလားလူလာဖြစ်တာလည်းပဲဘသူအပ်ဖို့အထုတ်ဖြစ်အောင်လည်းပဲဘာဖို့เนาะအထုတ်ဖြစ်ပြီသိညာရှိတဲ့လူတယောက်လည်းဖြစ်နေပြီအားလည်းအထုတ်နေပြီဆိုတဲ့အချိန်ကကြတော့ကံကိုဆက်အားကိုလို့မရတော့ဘူးဘာအားကိုမင်းညာအားကိုမင်းဝိရိယတော့ချော့လို့ရလားတတိကယောသွားလို့ရလားပညာကတော့နေသွားလို့ရလားပညာလို့ဉာဏ်လို့ပညာဉာဏ်နဲ့ကြင်ကြံပွားများအာထုံမှုတွေလုပ်ရမှာလုံလာဝိရိယကိုပြင်းပြင်းထန်ထန်ရှိနေပါစေတတိတရားကိုလည်းပဲပြည့်စုံတဲ့တဲ့ပြည့်စုံအောင်တည်တဲ့တဲ့တည်အောင်ရှိတဲ့တဲ့ရှိအောင်တတိတရားကိုထားနိုင်အောင်ကြိုးစားနိုင်ပါစေကဲတတိလည်းရှိဝိရိယလည်းရှိပညာလည်းပါတတိဝိရိယပညာတရားတွေနဲ့ခန္ဓာကိုစောင့်ကြည့်ကဲခန့်ရှုမှတ်နေတဲ့သူသည်ခန္ဓာရဲ့သဘာဝအနိစ္စဒုက္ခအနတ္တကိုမြင်လာမယ်အနိစ္စဒုက္ခအနတ္တတွေမြင်လာတဲ့အခါကျတော့သိလံမြင်လာတဲ့အချိန်ကမှတဏ္ဍာဝုကိုညီးငွေ့လာလိမ့်မယ်တဏ္ဍာဝုဆင်းရဲကိုညီးငွေ့လာတဲ့အချိန်ကမှဘဝတန်တရားတွေမှာပျော်ပန်းမှုတွေပျော်မွေ့မှုတွေกินလာလိမ့်မယ်တကယ်တရားမြင်လာတဲ့အခါကျတော့ဘုန်းကြီးတို့ဒီဘဝမှာပျော်စရာဆိုတာမြင်သေးလားကဲ तू ကပျော်စရာလို့မမြင်တော့ဘာမြင်နေလို့လဲရုပ်နဲ့နာမ်ကိုမြင်နေတယ်အနိစ္စကိုမြင်နေတယ်ဒုက္ခကိုမြင်နေတယ်အနတ္တတွေမြင်နေတယ်တဖြည်းဖြည်းတဖြည်းဖြည်းနဲ့ဒီအသိမြင်တွေကတမဲ့ချင်းနေကိုกินစီပါလိမ့်မယ်နှစ်သက်ချင်းနေกินစီပါလိမ့်မယ်တွေတာချင်းနေกินစီပါလိမ့်မယ်ဒီကြတော့မှဘယ်ကိုရောက်မယ်နိဗ္ဗာန်ကိုရောက်လိမ့်မယ်ဘယ်ရောက်မှာကဲအခုသွားနေတဲ့လမ်းကြောင်းဒီဘယ်ထိသွားဒီအကျင့်မြတ်ဒီဘယ်ကြမှာလမ်းဆုံးအာရှင်ဘုရားတပည့်တော်တို့ကျူးစာအထုတ်နေတာဘယ်ကြမှာပြည့်ပြည့်စုံမှလဲဘယ်ရောက်မှပြည့်ဘယ်နည်းရအာထုံးမှပြီးမှလဲ
ဘယ်နည်းကျင့်ရမလဲနိဗ္ဗာန်မရောက်မချင်းကျင့်ရမေးဘယ်နှစ်နှစ်အားထုတ်ရမှာလဲဆိုရင်လည်းဘယ်လိုပြောနိဗ္ဗာန်မရောက်မချင်းဘယ်နှစ်ဘဝအားထုတ်ရမှာတော့မရောက်မချင်းအားထုတ်ဆိုတော့ကိုယ်ကမလုပ်ဘဲနဲ့တော့ရောက်ပါလုပ်ကျင်လို့ရှိရောက်မှာပဲမြန်မြန်ရောက်မှသာနေကိုယ်ကိစ္စပြီးမှာပေါ့နော်ပြင်းနေတယ်ပြင်းနေတယ်ဆိုပြီးတော့အာမထုတ်ခြင်းမူရေသာကိုချောင်းလိုက်ပြီးတော့နေရင်ပူပူပြီးတော့မကြောက်လားပူပူပြီးတော့ကြာမယ်ပေါ့မြန်မြန်ရသွားမှသာနေကိုယ်ကိစ္စပြီးမေနိဗ္ဗာန်ရောက်မှသာနေအခြေမြတ်သည်ပြည့်စုံမယ်လို့နားလေသဘောပေါက်တဲ့သူသည်တရီဝိရိယပညာတရားတွေကိုမဆုပ်ယုပ်စေပဲမလျော်နှဲစေပဲနဲ့ကြိုးစားတယ်အလုံမရွေးကျင့်နေတဲ့နေရာမရွေးကျင့်နေတဲ့ဣရိယာပုတ်မရွေးကျင့်ပါလေချိန်ခါကာလမရွေးကျင့်နေရွေးသေးလားဘယ်နေရာမှကျင့်မယ်ဘယ်နေရာမှကျင့်မှုရွေးသေးလားဘယ်ဣရိယာပုတ်မှာတော့ကျင့်ကျင်တယ်ဘလို့ဣရိယာပုတ်နဲ့တော့မကျင့်ကျင်ဘူးလို့ရွေးသေးလားတော့အလေးသင့်တယ်လို့ချိန်တိုင်းချိန်တိုင်းကျင့်သွားမှမြန်မြန်ရမယ်မြန်မြန်ရမှမြန်မြန်ကိစ္စပြီးမယ်လို့ဘုန်းကြီးတို့ကျင့်မြတ်လမ်းစဉ်ကိုနားလည်သဘောပေါက်ကျင့်ကြံနိုင်ပါစေကျင့်ကြံပွားများအားထုတ်နိုင်သဖြင့်လည်းပဲဒုက္ခခတ်သိမ်းချုပ်ငြိမ်းရမှမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရရောက်ပါစေလို့သုတောင်းကတရားဏိကုံချုပ်ကြစို့ဗောဓိယပစ္စယဟောတုဣဒံသောပုညမင်္ဂလံပုညဘာကံသူလည်းပန္တုပမောတံတုသတိဝကာနောမြတ်တာကြီးပါရမီယင်ကျူးဇန္တိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမသာပြန်ဟောကြား၍ပွားများကြင့်ကြံဖန်ပန်ကျုကုံအာထုရသည်ကုသိုလ်ပုညမင်္ဂလာသည်ဗောဓိယသစ္စာလေးအင်ခန္တစဉ်ကိုပြန်ရှင်စုကုတ္တဘုရင်တံဗောဓိညာဤပစ္စယဥပနိတယမိယသဖြင့်မုတ်ချရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစဉ်စစ်မသွေဖြစ်ပါစေတည်းဤတံပုညဘာကိစ္စဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂံမသာပြန်ဟောကြား၍ပွားများကြင့်ကြံဖာမန်ကျုကုံအတုယသည်ကုသိုလ်ပုညမင်္ဂလာဤဘုဘာကကိုလည်းသတိဝကကပ္ပမနေသမြဝိနည်းများစွာသတ္တဝါနန္ဒမန္တမြတို့သည်သူလည်းပန်သူရှင်လန်းကြည်မြေဝါခွန်းပုံစီတွေ့တကဲ့သို့ပြီးတင်းဝဲစိတ်မှထုံးရဲ့အိထာယုံတွေ့တို့လုံးမောကြည်နုကိုပန်ရယူနိုင်ကြပါစေကုန်သတည်းသူနာတာကိုစီကိုစီလွန်ညီပဲကြည်သာရှင်ပြေဝအလုံးမြတ်သူညာယူကြကုန်ပြီ၍ပမောတံသူကိုစိတ်နှဖျားလွင်စားပြီပြေကကြွယ်မောက်ဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောတံသူလူပြည်တွင်မကနပ်ပြည်မှဆက်သွယ်လျက်ထဲနယ်ပြမချင်းလုံးမို့ပြသတင်းကပါတုံအောင်သတ္တဟုံနျံလျံမောက်ပြည်လျင်ဝမ်းမြောက်ဝမ်းသာဝန္ဒနာအောင်စုခါကပြုလို့သာဓုသံအောင်နမိတ်ဖြစ်အောင်ဘိသိသွန်လောင်းနိုင်ကြပါစေကုန်ပတည်